1994 ခုနှစ်ဝင်းကျင်လောက်ကတင်စည်းခံခဲ့ရတဲ့လှိုင်းသာယာမြို့နယ်ထိမ်မင်တုတ်တန်အမိုက်ပုံဧရိယာနဲ့ဒဂုံအေရအဝေးပြင်းနဲ့ရင်ရန်နာစကန်ဧရိယာအတွင်းမှာပါတဲ့တောင်သူလက်သမားများအားဇွန်လ20ရက်နေ့ကရန်ကုန်မြို့လှိုင်းသာယာမြို့နယ်ဒုတိယအုပ်ချုပ်ရေးမှူးဦးစီးဌာနမှရော်ချင်းငွေပေးအပ်ခဲ့ပါတယ်။ထိမ်မင်တုတ်တန်အမိုက်ပုံဧရိယာအတွင်းမှာကျန်ရှိနေသေးတဲ့လက်သမား92ဦးအနက်ပိုင်ဆိုင်မှုအငင်းမရှိသူ84ဦးနဲ့ဒဂုံအေရအဝေးပြင်းနဲ့ရင်ရန်နာစကန်ဧရိယာအတွင်းမှာကျန်ရှိတဲ့5ဦးအနက်ပိုင်ဆိုင်မှုအငင်းမရှိသူ3ဦးစုစုပေါင်းလက်သမား89ဦးတို့ရဲ့မြေဧက668ဧကအတွက်တရေကကို3100နုံနဲ့စုစုပေါင်း36000ကျော်ကိုအစိုးရကသိန်းစည်းကံလက်သမားများအားပြန်လည်ကူစားပေးတဲ့အနေနဲ့ရော်ကြီးငွေများပေးအပ်ခဲ့တာလည်းဖြစ်ပါတယ်အဲ့ဒီကတော့ကိုတို့ဒီဌာနကကိုတို့ဒီလိုင်းသားတမျိုးတုံးကတော့ဒါရင်းတော့ကတော့ဟိုဆောက်လုပ်ယုံကြည်ဌာနမြို့ရွာနဲ့အိုးအိမ်ဖွံ့ဖြိုးရေးဦးစီးဌာနကတင်ခဲ့ပြီးတော့မြို့တွေတည်ခဲ့တာပေါ့လေဒီဘက်ပိုင်းကကြတော့ဒါကျွန်တော်တို့ဒီအကုန်လုံးတင်စေခံမှာပါရဆိုပြင်မယ်လဲနောက်ပိုင်းဒီရောင်ပြတော့စီပင်သားရေးကော်မတီကနေပြီးတော့ဆက်လက်တင်စေခဲ့ပြီးတော့မှဒီဟာတွေကိုအခုပေးတာကတော့ရောချင်းနေနာကြီးကိုဒါပတ်သက်ဌာနကနေပြီးတော့ပြန်ပေးတယ်အခွန်ဌာနကလည်းပြန်ပေးတာပေါ့နော်အဲ့တော့နောက်ပိုင်းကို NLD အစိုးရတက်လာပြီးတဲ့နောက်ပိုင်းမှာကိုတို့မျိုးသားဒီမိုးစုဖွဲ့ချုပ်ကနေပြီးတော့အနိုင်ရပြီးတော့အစိုးရအနေနဲ့တက်လာတဲ့အခါမှာဒီနစ်နာဆုံးကျုံခဲ့တဲ့လယ်သမားတွေကိုကုစားပေးဖို့ဆိုပြီးတော့နိုင်ငံတော်သမ္မတဦးမြင့်တို့နိုင်ငံတော်တော်ဝန်ပုဂ္ဂိုလ်အမေတော်အောင်ဆန်းစုကြည်တို့ကနေပြီးတော့ဒီကော်မတီအစဉ်အဆက်တွေကိုဖွဲ့စည်းပြီးတော့စီစစ်ခိုင်းပြီးတော့ကိုမှပြန်လည်ဆောင်ရွက်ပေးခြင်းဖြစ်တယ်ပေါ့နော်ပြည်သူလူထုကတင်မြှောက်ထားတဲ့ NLD အစိုးရတက်လာတဲ့အချိန်မှစပြီးတင်စည်းကံတောင်းသူလယ်သမားများအားကျန်လေကူစားပေးနိုင်မှုအတွက်လေယာမီနဲ့တင်းစည်းကံပြန်လေစီစီကော်မတီကိုအဆင့်ဆင့်ဖွဲ့စည်းကရော်ကြီးငွေများပေးဆောင်နိုင်မှုအတွက်လှုပ်ဆောင်နေတာလည်းဖြစ်ပါတယ်။လေယာမီနဲ့တင်းစည်းကံပြန်လေစီစီကော်မတီအဆင့်ဆင့်ကနေစီစစ်တဲ့အမှုတွေတွေအပေါ်မှာလေယာမီအငင်းပွားမှုတွေအမွေအမှုတွေကိုတော့ကာယကံရှင်တွေကိုယ်တိုင်ပြည်လဲအောင်ဖြစ်ရှင်းပြီးတော့မှရော်ကြီးငွေများကိုထုတ်ပေးသွားမှာဖြစ်ပြီးအခုလက်ရှိရော်ကြီးငွေပေးရတဲ့တောင်သူလက်သမား89ဦးဟာဆိုရင်အငင်းပွားမှုမရှိတဲ့တောင်သူလက်သမားများလည်းဖြစ်ပါတယ်။နောက်ထပ်လေယာမီနဲ့တင်းစည်းကံပြန်လည်စီစီကော်မတီကစီစစ်ထားတဲ့အမှုတွဲတွေအတွက် 2018-2019 ဘတ်ဂျက်မှာသိန်းပေါင်း 2,000 ကျော်ပတ်ဝန်းထားပြီးဖြစ်တယ်လို့လှိုင်းသာယာမြို့နယ်မဲဆန္ဒနယ်အမှတ်နှစ်လွှတ်တော်ကိုယ်စားလှယ်ဦးမြင့်မင်းသူကပြောပါတယ်။